1382ခုနှစ်ဝါကောင်းလဆန်း12ရက်2030ပြည့်နှစ်ဩဂုတ်လ22ရက်နေ့ညတွင်ကိုရဓမ္မတုဒ္ဒတောရသာသနာ့ရည်တာဝါတွင်3လတရားကျင့်3ကြရ၌ဟောကြားအပ်တော်ဣဇိမနိကေကန္တရကသုတ်တံပူပန်ခသိန်းကင်းငိမ့်သူတရားတော်ဣဇိမနိကေကန္တရကသုတ်ထံကိုပူပန်ခသိန်းကင်းငိမ့်သူလို့လွယ်တကူမှတ်မိအောင်တရားမြည်တရားကောင်းစဉ်ရွေးချယ်ပြီးတော့ပေးပါလေဒီသုတ်တံမှာဗုဒ္ဓမြတ်စွာကလူ၄မျိုးကိုခွဲခြားဟောပြတဲ့တရားဒေသနာပါဒီခွဲခြားတဲ့လူ၄မျိုးကလည်းပဲအင်္ဂုတ္တရနိကေသရုပ်ကနိပတ်မှာအတ္တန္တပသုတ်တန်ဆိုပြီးတော့ထတ်တူနိဗ္ဗာန်ပေါ့သုတ်တန်တစ်ခုလည်းရှိသေးဒီတရားသဘောကိုနာယူယုံတဲ့အင်္ဂုတ္တရနိကေကသုတ်တန်တစ်ခုဣဇိမနိကေကသုတ်တန်တစ်ခုပေါ့နှစ်ခုနာပြီးသားလေးပဲဖြစ်ပါတယ်မြတ်စွာဘုရားရှင်စံပါပြီကက်ကလာရေကနီးမှာယန္တန်ဃာပေါင်းမြောင်များစွာနှင့်တူတကွသတင်းသုံးတဲ့ချိန်ဘုရားရဲ့ธรรมကိုစင်သိရဲ့သာပိတ္တနဲ့ကန္တရကပရပတ်နှစ်ဦးရောက်လာကြတယ်ပေါ့ဝါမျက်ဝါသာဖြစ်ပွေစကားတွေခြင်းချင်းခါခါပြန်လဲအောင်မေ့တန်တားလောက်တဲ့စကားမျိုးတွေကိုနှုတ်ခွန်းဆက်ပြောကြပြီးတဲ့အချိန်မှာယန္တန်ဃာတွေကိုကြည့်ပြီးတော့ကန္တရကပရပိုက်ကမှတ်ချက်တစ်ခုပေးမြတ်စွာဘုရားရဲ့အနိဒာမှာသတိသုံးနေတဲ့ယန္တန်ဃာတွေကငြိမ်ငြိမ်သက်သက်တိတ်တိတ်ဆိတ်ဆိတ်ဧချမ်းချမ်းပေါ့ဘာလို့နေကြလဲဆိုလို့ရှိရင်တရားနှလုံးသွင်းပြီးတော့နေကြကိုမူရလေးပဲငြိမ်သက်တယ်စိတ်ကလေးပဲတရားအာရုံပြုပြီးတော့နေကြတဲ့ရန်တန်ဃာကြီးမြင်တွေ့ရတာဧချမ်းနေပေါ့ဒီတန်ဃာပြိဿကိုမြင်တဲ့အချိန်ခါမှာအယူဝါဒမတူတဲ့ကန္တကရကပရပိုက်ကတန်အတော်နဲ့မှတ်ချက်စကားဗာပြောလို့ဆိုတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကတပြည့်တန်ဃာတွေကိုတွင်တင်ဆုံးမထားပုံကအံ့ဩလောက်အောင်ကောင်းမွန်လှပါလေမြတ်စွာဘုရားဒီငိမ့်အေးချမ်းတဲ့ရန်တန်ဃာတွေဒီငြိမ်ငြိမ်အေးချမ်းချမ်းရှိနေတာသည်ဘုသူ့ရဲ့ဆုံးမကြောက်မြတ်စွာဘုရားရဲ့ဆုံးမကြောက်တောင်းကဲခတ်မိသိရှိတဲ့ကန္တရကပရပိုက်ကမြတ်စွာဘုရားတဲ့အံ့ဩเสียကောင်းလာပါပြီလေအံ့ဩเสียကောင်းလောက်အောင်ကိုတည်ငြိမ်အေးချမ်းလှပါပြီလေမြတ်စွာဘုရားလို့သူကလည်းပဲလျှောက်ထားတယ်ပေါ့သူလျှောက်ထားလိုက်တာဒီခုနကရန်တန်ဃာရဲ့နေပုံထိုင်ပုံကြည့်ပြီးတော့ကဲခတ်မှတ်ချက်ပြုတဲ့စကားဘုရားရှင်ရဲ့အဆုံးအမတရားဓမ္မတွေကိုလက်တွေ့လိုက်နာကျင့်သုံးနေတဲ့သူတွေမို့ဒီလိုတည်ငြိမ်တာဒီလိုအေးချမ်းတာလို့သူကပေးရနေကြည့်ပြီးတော့ရိပ်မိတယ်ပေါ့ပြန်ကြည့်လိုက်ရင်လည်းပဲဘုန်းကြီးတို့လူတယောက်တည်ငြိမ်မှုအေးချမ်းမှုရှိမရှိဆိုတာကဲခတ်လို့မရဘူးလားဘေးလူတယောက်နေနဲ့ကြည့်အတိတာ
ကိုတရားအထုတ်တရားကျင့်နေတဲ့ယောဂီတွေဘေးကလူတွေလာရင်လည်းပဲသိတာပဲဒီယောဂီတွေတကယ်ကျင့်မကျင့်တကယ်လုံးမလုံးဆိုတာဒါတဲ့လူတွေကကဲခတ်လို့ရတယ်တရားကျင့်သူနဲ့မကျင့်သူကိုယ်မူရာနှုတ်မူရာချင်းလေမတူသွားပုံလာပုံနေပုံထိုင်ပုံချင်းရောတူတာတူသာမန်လူတွေသွားလာလှုပ်ရှားတယ်ဆိုတာဒီအမှတ်တည်းမပါဘဲနဲ့သွားတယ်တရားကျင့်နေတဲ့သူတွေသွားလာလှုပ်ရှားတာဘာနဲ့သွားလဲအမှတ်တည်းပါပြီးတော့သွားတယ်ကဲအဲ့ဒီတော့အမှတ်တည်းနဲ့သွားမှတရားကျင့်သူပေါ့အမှတ်တည်းနဲ့နေမှတရားကျင့်တဲ့သူဖြစ်တယ်အမှတ်တည်းမရှိဘဲနဲ့ကဲရိုးရိုးလူတွေလိုတရားမကျင့်တဲ့သူတွေလိုပဲသွားတရားမကျင့်တဲ့သူတွေနေသလိုပဲနေတယ်ဆိုလို့ရှိရင်ချင်းမွမ်းစရာရှိပါမလားချင်းမွမ်းစရာမရှိဘူးခုကန္နရကပရပိုက်ချင်းမွမ်းနေတာသည်မြတ်စွာဘုရားရှင်အဆုံးအမမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တရားဓမ္မဒါကိုလည်းပဲချင်းမွမ်းရာရောက်နောက်တစ်ခါဘုရားရှင်ကိုရောမြတ်ကြီးကိုလည်းပဲချီးမွမ်းရာရောက်တယ်ကျင့်နေတဲ့သူတွေကိုလည်းပဲချီးမွမ်းရာရောက်ပါလေရှင်ဘုရားတဲ့အံ့ဩစရာအမတန်မှကောင်းလာပါပြီတဲ့ယန္တကပရိသတ်ကိုကြည့်ရမြင်ရတာနှလုံးစိတ်ဝိုင်းအေးချမ်းလှပါပြီတဲ့လို့သူကလျှောက်တဲ့အခါကျတော့မြတ်စွာဘုရားကကန္တရကတဲ့တင့်စကားမှန်ပါပြီတင့်စကားသိမှန်တာပဲအခုဟောဒီမှာရှိနေတဲ့ပရိသတ်ထဲမှာယန်တန်ဃာတွေထဲမှာတချို့တချို့ယန်တန်ဃာတွေသည်အတဝကင်းกว่าယဟန္တာဖြစ်နေကြတဲ့အရှင်မြတ်တွေလေပါပါတယ်သဗ္ဗပိကကရာယေကံဤမြတ်စွာဘုရားနဲ့သရင်သုံးတဲ့ယဟန်နေထဲမှာအရှင်မြတ်တွေထဲမှာတချို့ဟာအာသောကင်းกว่าယဟန္တာတွေလည်းပဲမပါဘူးလားယဟန္တာတွေလည်းပါ रे ကန္နရကာတဲ့ဆွေးမြေသောအကျင့်သီလရင်းကျက်သောအသိပညာနဲ့ပြည့်စုံပြီးတော့ကျင့်စေအားထုတ်ဆဲဖြစ်တဲ့သစ္ခာပုဂ္ဂိုလ်များလည်းပဲပါပါလေ။နှမျိုးခွဲပြောမယ်ပေါ့ဒီပရိသတ်ထဲမှာရှိနေတာကျင့်ပြီးယဟန္တာဖြစ်တဲ့အသစ္ခာပုဂ္ဂိုလ်တွေပါတယ်လို့ကျင့်စေသစ္ခာပုဂ္ဂိုလ်တွေလည်းပဲပါတယ်အဲ့ကျင့်စေသစ္ခာပုဂ္ဂိုလ်တို့သည်ဘလို့ရည်ချင်းနေတဲ့ပြည်စုံတော့ဆိုလို့ရှိရင်ဆွေးမြဲသောအကျင့်သီလရင့်ကျက်သောအသိပညာနဲ့ပြည်စုံတယ်သီလနဲ့ပညာဘာနဲ့ပါယန္တာရှင်မြတ်တရားအထူးပြောစရာမလိုတော့ကိလေသာအသောကုန်ကင်းနေပြီဆိုတော့မကောင်းတဲ့ကိုယ်မူရာနှုတ်မူရာစိတ်ကြံစည်ဆိုတာတစိုးတစည်းမှာကိုမရှိတော့ဒါသိကြတယ်ပေါ့တရားမရပင်မရသေးတော့လည်းပဲကျင့်စေဖြစ်တဲ့ပုဂ္ဂိုလ်တွေသည်ဆွေးမြဲသောအကျင့်သီလရင့်ကျက်တဲ့ပညာဒီနှစ်ချက်သတိထားသီလနဲ့ပညာသီလကဘယ်လိုသီလမျိုးတော့ဆွေးမြဲတဲ့အကျင့်သီလသီလကလည်းပဲဆွေးဆွေးမြဲမြဲကိုကျင့်ထားတယ်အားထုတ်ထားတယ်ကျင့်စေဖြစ်တယ်ပညာကလည်းပဲတမန်တလိုသိဖွဲ့ပညာမျိုးမဟုတ်ဘူးရင့်ကျက်တဲ့ပညာရင့်ကျက်တဲ့ပညာဆိုတာမဲ့ဖို့တရားတွေကိုရလူရခြင်းအဆင့်ပေါ့ရကနီးပြီးဝိပဿနာဉာဏ်စဉ်နေနဲ့ကြည့်မယ်ဆိုလို့ရှိရင်အဆင့်တွေတော်တော်မြင့်နေပြီပေါ့။သီလလေးရှိတယ်။ပညာလေးရှိတယ်။
တီလရှိတဲ့အတွက်ကြောင့်မို့လို့ကိုယ်နဲ့နှုတ်သည်ယဉ်ကျေးကိုယ်မူရာနှုတ်မူရာမှာအပြစ်တစုံတရာပြောစရာကိုမရှိဘူးသွားတာလာတာနေတာထိုင်တာပြောတာဆိုတာသည်အပြစ်တင်စရာကိုမရှိဘူးဒါပါကြောက်လေတီလကြောက်တစ်ဖက်ကလည်းပဲရင့်ကျက်တဲ့ပညာရှိပါလေဆိုတော့တို့ရဲ့စိတ်ထိုရှင်မြတ်ရဲ့စိတ်သည်တရားဓမ္မကိုအာရုံပြုတဲ့စိတ်မျိုးယုံနာပေါ်မှာကိုဆွေးဆွေးမြဲမြဲသိမြင်နားလည်နေတဲ့ဉာဏ်ပညာမျိုးရှိနေပြီဆိုတော့ပြောလို့ရှိရင်ဘုန်းကြီးတို့သီလတမာတိပညာပြည့်စုံတယ်ပေါ့ဘာတွေပြည့်စုံသီလရဲ့တမာတိရဲ့ပညာကမြတ်စွာဘုရားသူယံတန်ခါပြိဿတ်ကိုပြန်ဝေဖန်ပြနေတာကန္နရကတဲ့ဒီပြိဿတ်ထဲမှာယန္တာကြီးပါသလိုသီလသမာဓိပညာပြည့်စုံကြတဲ့ကျင့်စေကြံစေပုဂ္ဂိုလ်များလည်းပဲပါပါတယ်အဲ့ဒီယဟန်အားလုံးဟာတတိပဌံ၄ပါးမှာဆွေးမြေသောစိတ်ရှိပြီးတော့နေကြတယ်ကတိမငြိမ်သက်တဲ့ပရိသတ်တည်ငြိမ်တဲ့ပရိသတ်အေးချမ်းတဲ့ပရိသတ်တည်ဘာလို့လဲလို့အကြောင်းကိုမြတ်စွာဘုရားဖော်ထုတ်ပြလိုက်တယ်သူတို့သိတဲ့တတိပဌံ၄ပါးမှာဆွေးမြေးတဲ့စိတ်ရှိနေကြပါလေဘာစိတ်ရှိတတိပဌံ၄ပါးမှာဆွေးမြေးတဲ့စိတ်ရှိတဲ့ယဟန္တာပုဂ္ဂိုလ်တွေလည်းပဲတတိပဌံ၄ပါးမှာပဲသူတို့ရဲ့စိတ်ကကျင်စေပုဂ္ဂိုလ်တွေရဲ့စိတ်ကလည်းပဲဗမာအာယုန်ထားတတိပဌာန်၄ပါးမှာပဲအဲ့တော့ဟောဒီပရိသတ်ငြိမ်သက်တာတည်ငြိမ်တာတော့အေးချမ်းနေတာသည်ဘာကြောင့်လဲလို့ဘုန်းကြီးတို့ပရိသတ်ကြီးပါတတိပဌာန်၄ပါးပေါ်မှာဆွေးမြဲတဲ့စိတ်ရှိနေကြလို့ကဲအမြဲတမ်းကိုအမတ်တရရှိနေတယ်ပေါ့ဆွေးမြဲတဲ့စိတ်ရှိတယ်ဆိုတာဘာကြောင့်လဲမှမလျော့ပါသွားဘူးမပြည့်စည်သွားဘူးတွားတွားလာလာနေနေထိုင်တိုင်းစားစားတောက်တောက်ဘလို့ပဲနေနေကိုယ်မူရာကိုပဲကြည်ကြည်နှုတ်မူရာကိုပဲကြည်ကြည်စိတ်အကြံစီကိုပဲကြည်ကြည်တို့ရဲ့အာယုန်သည်တတိပဌံပေါ်မှာလုံးဝကိုရှိနေတယ်တို့ရဲ့စိတ်သည်ဘာမှရှိနေအဲ့ဒါကြောင့်မို့လို့ချီးမွမ်းလောက်တဲ့ပရိသတ်ချီးမွမ်းစရာကောင်းတယ်ပေါ့ကဲကိုယ်ချင်းချင်းချီးမွမ်းတာအသာထားဘာသာအယူမတူတဲ့သူတွေကတော့မှလက်ဖြားခါပြီးတော့ချီးမွမ်းတယ်မြတ်စွာဘုရားကိုလည်းချီးမွမ်းတယ်မြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့ဆုံးမတရားဓမ္မတွေကိုလည်းချီးမွမ်းတယ်ကိုယ်တိုင်လက်တွေ့ကျင့်ကြံနေတဲ့သူတွေကိုလည်းချီးမွမ်းတယ်ကရဏကပရပိုက်ကအဲ့ဒီလိုချီးမွမ်းစကားတွေကိုလျှောက်ထားပြောဆိုလိုက်တော့မြတ်စွာဘုရားကချီးမွမ်းစကားဖြစ်လာရတဲ့အကြောင်းပေါ့ချီးမွမ်းရခြင်းရဲ့အကြောင်းကိုပြောတယ်ထိုယံအလုံးလိုတည်တဲ့တတိပဌံ၄ပါးမှာဆွဲမြဲတဲ့စိတ်ရှိပြီးတော့နေကြပါလေကဲတယ်လို့ပြောလိုက်တော့ခဏကပရပိုင်းနဲ့အတူပါလာတဲ့ဆင်ထင်းရဲ့သာပိတ္တာကမြတ်စွာဘုရားတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကတတ္တဝါတွေကိုကိလေသာကနေကင်းဝေးစင်ကြယ်ပြီးတော့ဆင်းရဲဒုက္ခတွေချုပ်ငြိမ်းရနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အတွက်သတိပဋ္ဌာန်၄ပါးကိုဟောကြားတာသည်အံ့ဩလောက်ပါလေဖုရားညစာဘုရားဟောကြားတဲ့တရားဒေသနာသတိပဋ္ဌာန်တရားပေါ့အဲ့ဒီသတိပဋ္ဌာန်တရားရဲ့စွမ်းရည်တွေသည်တတ္တဝါဒီအာကိလေသာညစ်ကြေးကကင်းဝေးစေတဲ့တစ်ချက်ပေါ့ညစာဘုရားတဲ့တတ္တဝါတွေကိုကိလေသာညစ်ကြေးကကင်းဝေးစေပြီးတော့ဆင်းရဲချုပ်ရာနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ဟောကြားတော်မူတဲ့တရားဓမ္မပါတရားလေးဆိုလို့ရှိရင်တတိပဋ္ဌာန်တရားကဲဒီမှာတတိပဋ္ဌာန်ရဲ့ဂုဏ်ကြီးနှစ်ရက်တွေ့လိမ့်မယ်ကိလေသာညစ်ကြေးတွေကိုကင်းဝေးစေတာကတစ်ချက်ဆင်းရဲခတ်သိမ်းချုပ်ပြငြိမ်းရာနိဗ္ဗာန်ကိုရောက်စေတာကတစ်ချက်တည်း
အဲ့ဒီလိုဂုံရင်နှစ်ချက်နဲ့ပြည့်စုံတဲ့သတိပဋ္ဌာန်တရားကိုမြတ်စွာဘုရားဟောကြားတော်မူတာအံ့ဩစရာကောင်းလာပါလေဘုရားတဲ့တပည့်တော်တို့ကလည်းပဲရံဖန်ရံခါဒီသတိပဋ္ဌာန်တရားမှာဆွေးမြဲတဲ့စိတ်ရှိပြီးတော့နေကြပါလေဘုရားစင်သိန်းသားပိတ္တသူလျှောက်ထားတယ်ဘုရားရှင်ရဲ့အနီးအနားမှာရှိနေတဲ့ယံတန်ဃာပရိသတ်သည်သတိပဋ္ဌာန်တရားတွေပေါ်မှာဆွေးမြဲတဲ့စိတ်ရှိပြီးတော့နေသလိုအမြဲတမ်းနေကြသလိုပေါ့တပည့်တော်တို့ကလည်းပဲယံဖန်ယံခါမှာသတိပဋ္ဌာန်တရားတွေပေါ်မှာဆွေးမြဲတဲ့စိတ်နဲ့နေပါတယ်ဘုရားကဲအဲ့လိုဆိုတော့သူလည်းပဲတရားကျင့်သူလားမကျင့်သူလားသူလည်းတရားကျင့်နေသူပဲခန္ဓာယံသံဃာတွေလိုအမြဲတမ်းမကျင့်နိုင်တော်လေးပဲယံဖန်ယံခါမှာသူကျင့်နေပါလေလို့ပြောထားတဲ့စကားမြတ်စွာဘုရားတဲ့လူတွေဆိုတာအမတန်မှရှုပ်ထွေးပွေလိန်ကြပါတယ်မြတ်စွာဘုရားဇနိယသပိသလောကရဲ့အခြေအနေလူတွေရဲ့အခြေအနေကိုပွင့်ပွင့်လင်းလင်းပဲရှောက်ထားတယ်လူတွေအားတဲ့အသိကိုရှုပ်ထွေးပွေလိန်ဆင်းလဲနေကြပါတယ်မြတ်စွာဘုရားတဲ့အဲ့လိုရှုပ်ထွေးပွေလိန်ဆင်းလဲနေတဲ့သူတွေဒီတတ္တဝါတွေရဲ့အကျိုးရှိအကျိုးမေ့ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသိမြင်တော်မူတယ်ဆိုတာသိကိုအံ့ဩဖို့ကောင်းပါလေမြတ်စွာဘုရားတဲ့လူတွေနဲ့မတူပါဘူးတိရစ္ဆာန်တွေကြတော့သိက္ကိုပွင်လင်ရှင်းလင်းပေါ်လွင်ကြပါလေဗျာစင်ထိန်သာပိတ္တဆိုတော့သူလည်းပဲဘာလုပ်ငန်းလုပ်လဲဆိုရင်စင်ထိန်ပေါ့စင်ဦးစီးပေါ့ကျန်တဲ့ရိုင်းဆိုင်တဲ့စင်တွေကိုရင်ကျင်းအောင်သင်ပေးနေတိရစ္ဆာန်တွေနဲ့အမြဲထိတွေ့နေသူတို့ဖြစ်ဒီစင်တွေနဲ့သူနေစဉ်နေတိုင်းထိတွေ့ပြီးတော့စင်တွေရဲ့သဘာဝတိရစ္ဆာန်တွေရဲ့သဘာဝကိုကောင်းကောင်းနားလည်တဲ့စင်တိုင်းပိတ္တမြတ်စွာဘုရားတဲ့လူတွေကအပြင်တစ်မျိုးအတွင်းတစ်မျိုးလူသဘာဝကရှုပ်ထွေးပွေလိန်လှပါတယ်ဘုရားတဲ့တိရစ္ဆာန်တွေကတော့ပွင့်လင်းရှင်းလင်းပါလေဗျာတပည့်တော်ကဆင်ရိုင်းဆင်ကြမ်းတွေကိုယဉ်ကျေးအောင်ဆုံးမနိုင်တဲ့သူပါဆင်တဲ့ရဲ့သားပိတ္တကဘာကိုဆုံးမညစွာဗျာဘသူတွေကိုဆုံးမလူတွေတတ္တဝါတွေပေါ့အဲ့ဒီမှာလူနဲ့တိရိစ္ဆာန်နဲ့မတူညီကြတဲ့အချက်ကလူတွေကရှုပ်ထွေးပွေလိန်ဆင်းလဲတဲ့တိရစ္ဆာန်တွေကပွင့်လင်းလွတ်လပ်ရှင်းလင်းတယ်လူတွေကအပြင်တစ်မျိုးအတွင်းတစ်မျိုးရှိတယ်ပေါ့တိရစ္ဆာန်တွေကအပြင်တစ်မျိုးအတွင်းတစ်မျိုးရှိလားမရှိဘူးရသဘုရားတဲ့တပည့်တော်ဆင်ရိုင်းတကောင်ကိုဒီစံပါမျိုးကနေပြီးတော့ဒီเจ้าကနေပြီးတော့စံပါမျိုးလောက်ခရီးကိုအသွားအပြန်တစ်ခေါက်လောက်စီးလိုက်တာနဲ့သူ့အเจ้าတပည့်တော်ကောင်းကောင်းသိပါလေစင်ရိုင်းတကောင်သူ့ကျင့်ပါရှိတယ်သူ့စရိုက်ပါရှိတယ်သူ့စိတ်နေစိတ်ထားဘလို့ရှိတယ်ဆိုတာကိုခရီးအကွာဝေးတစ်ခုသွားပြန်စည်းလိုက်ရုံနဲ့စင်သိန်းကတိမြတ်စွာဘုရားတဲ့ခရီးတစ်ခေါက်အတွင်းမှာပဲဒီစင်ကြီးသည်သူ့ရဲ့ကောက်ကျစ်ဆင်းလဲမှုတွေအားလုံးသူ့ရဲ့သဘာဝတွေအားလုံးကိုထင်ထင်ရှားရှားပေါ်ပြပါလေဖျားတဲ့ဒါပေမဲ့လို့တပည့်တော်တို့ရဲ့ကြီးကျွန်အမှုလုပ်တွေလူသားတွေကြတော့ကိုကတစ်မျိုးနှုတ်ကတစ်မျိုးစိတ်ကတစ်မျိုးနဲ့အမျိုးမျိုးဖုံဖုံဖုံးကွယ်ထားတတ်ကြပါလေဖျားစင်သိန်းကြီးပြောနေတာနော်တိရစ္ဆာန်တဲ့လူနဲ့ဘယ်သူကပွင့်လင်းဘာမှမဖုံးကွယ်တောင်းသူမကောင်းတဲ့အချက်ရှိရင်မကောင်းတဲ့အချက်ကိုတိတိသားသားချင်းချင်းရှားရှားပြတယ်။သူ့သဘာဝဘာရှိတယ်ဆိုလို့ရှိရင်သူ့သဘာဝကိုမြင်တာထင်တာသိတာတယ်။ဒါပေမဲ့ဘုန်းကြီးတို့လူတွေကြတော့
ကိုကျင့်ကိုစီရဲ့ကိုယ်တဘာဝကိုထုတ်ပြရဲ့လားဘာလို့ထားတော့ဖုံးကွယ်ထားမကောင်းလေပဲကောင်းတယ်လို့လို့ပေါ့မတော်လေပဲတော်တယ်လို့လို့ပေါ့ဟန်ဆောင်တယ်ကောက်ကျစ်တယ်စင်းလေအဲ့ဒီလိုဆိုတော့ဘုန်းကြီးတို့ရှင်ကြည့်စရာလူနဲ့တရိษံကိုဆုံးမဖို့ဘယ်ဟာလွယ်တော့ဘာလွယ်တော့လူတွေကဆုံးမရတာလူကတရိษံတက်တော့ခက်သေးရဲ့နော်စင်နေသားကြီးပိတ္တသူဝေဖန်ပြနေဒီမှာမြတ်စွာဘုရားရှင်ရဲ့ပရိသတ်လိမ္မာယဉ်ကျေးနေဘုရားရှင်ကိုယ်တော်မြတ်ကြီးသည်လူတွေတတ္တဝါတွေကိုလိမ္မာယဉ်ကျေးအောင်ဆုံးမနိုင်တယ်ဆုံးမဖို့ဆိုတာလွယ်ရဲ့လားကဲခုတစ်မျိုးတော်ကြတစ်မျိုးအတွင်းသဘောကတစ်မျိုးအပြင်သဘောကတစ်မျိုးနှုတ်ကပြောတာကတစ်မျိုးလှုပ်တာကတစ်မျိုးအတွင်းစိတ်ကတစ်မျိုးအမျိုးမျိုးဖုံဖုံဖြစ်နေတဲ့ဒီလူတွေကိုဆုံးမဖို့မလွယ်ဘူးလို့ပြောချင်တာပဲငါ့ဆရာတဲ့ဆင်ရိုင်းဆင်ကျန်းတွေကိုတပြည့်တော့အလွယ်တကူနဲ့ဆုံးမနိုင်ပါလေလူတွေကြတော့အဲ့လိုမလွယ်ဘူးဖျားကဲတရိษံတဲ့လူဘုန်းကြီးတို့ပြိဿကြီးเนาะတရိษံကတော့မှဆုံးမရတာဘာဖြစ်သေးတော့တရိษံကတော့မှလူစကားနားထောင်သေးတယ်လူကလူစကားနားထောင်ဖို့လွယ်လားကဲဆရာသမားစကားနားထောင်ဖို့တရိษံတွေကလွယ်တယ်သူတို့တစ်ခါသင်သားပေးလိုက်ဒီလိုနေဒီလိုသွားဒီလိုစားဆိုလို့ရှိရင်ဒီတိုင်းမနေဘူးလားလူတွေကနေလားမနေဘူးအဲကြောင့်ထက်ခါထက်ခါပြောနေရတယ်ထက်ခါထက်ခါဆုံးမနေရထက်ခါတလဲလဲကိုတွန်တင်နေရကဲဒီကြားထဲမှာဘာရှိသေးတုံးအပြင်တစ်မျိုးအတွင်းတစ်မျိုးနဲ့စင်းလေကောက်ကျစ်မှုတွေလေများတယ်မာယာသာထင်ရတွေလေရှိတယ်မကောင်းမဲနဲ့ကောင်းသလိုလိုမလုပ်ဘဲနဲ့လုပ်သလိုလိုဒါတွေလည်းမပါဘူးလားကတိဆာမအဲ့ဒီအခြေအနေမျိုးပြုတ်မှုမျိုးရှိရလားအဲ့ဒါကိုနှိုင်းရှင်ပြီးတော့စင်တိန်သားပိတ္တာကမြတ်စွာဘုရားကိုချီးမွမ်းနေတာမြတ်စွာဘုရားအလွန်တရာမှာအံဩစရာကောင်းလာပါပြီတယ်မြတ်စွာဘုရားဘုရားရှင်ကိုတော်မြတ်ကြီးသေးတဲ့လူတွေကိုဆုံးမနိုင်ပါတယ်တတ္တဝါတွေကိုဆုံးမနိုင်ပါတယ်မြတ်စွာဘုရားအဲ့လိုဆိုတော့မြတ်စွာဘုရားကပိဋကရဲ့စကားမှန်ကန်ကြောင်းထောက်ခံနေ။ဟုတ်တယ်ပိဋကတဲ့တရိษံကိုဆုံးမရတာကမှတော်အုံးမေသင်ပေးရတာကမှတော်အုံးမေလူကိုဆုံးမရတာသင်ပေးရတာပို့ပြီးတော့တော့မှခက်သေးတယ်လို့ဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်ကလက်ခံနေ။ဘုရားလေးပဲဒီစကားလက်မခံဘူးလား။ဒါအမှန်တရားပဲ။ဟုတ်ပြီလားညဘုန်းကြီးတို့တရားကျင့်နေဆိုတဲ့အချိန်ခါမှာတစ်ချက်ရေးကြည့်တာကဂျိုးသားမှုရှိရမယ်ဘာရှိရကဲတရားရာကြောင်းတစ်ချက်ထဲမှာဂျိုးသားဖြောင်းမှရမယ်ဆိုတာမပါဘူးလားဟုတ်ဟုတ်တဲ့အတိုင်းရှိရှိတဲ့အတိုင်းဖြစ်ဖြစ်တဲ့အတိုင်းပွင့်ပွင့်လင်းလင်းကိုပြောဆိုနိုင်ရမယ်ဝန်ခံနိုင်ရမယ်ဆုံးမသွန်သင်လို့ရှိရင်လိုက်နာနိုင်ရမေကဲအဲ့ဒီရောမှတရားရမယ်ပေါ့အတလုံးမဟုတ်ဘဲနဲ့ဘုန်းကြီးပြောလိုက်တော့ဟုတ်ပါတယ်ဖေမှန်ပါတယ်ဖေခဏတော့သူတို့လှုပ်ချင်啊လှုပ်တာပဲအတလုံးမနေနဲ့သူတို့မပြောနဲ့ဆိုလေပဲမှန်ပါဖေမှန်ပါဖေဆိုပြီးတော့နေချင်သူတို့နေတာပဲဆိုလို့ရှိရင်တရားရမှာလားမရနိုင်ဘူးဘုန်းကြီးကဘာမှမပြောပါဘူးစကားမပြောနဲ့တခုတည်းပဲပြောတယ်နော်ယောဂီဒီနေလားနေဘူးနေသေးဘူးအဲ့ဒါမရသေးဘူးဒါဆိုလို့ရှိရင်တော့နော်ငါမပြောနဲ့ဘာကြောင့်လဲမှမပြောနဲ့လို့ဘုန်းကြီးပြောတယ်ပြောစရာရှိရင်ဘုန်းကြီးလာပြောမေးစရာရှိလာမေးအချိန်ကြီးလာလျှောက်ပါလို့လည်းပဲတကားဖွင့်ထားပြီးအသီးသန့်လည်းပဲအဲ့ဒါမေးတဲ့သူတွေခေါ်တဲ့သူတွေယောဂီသစ်တွေပေါ့ဘုန်းကြီးခေါ်ပြီးတော့အာထုံနီရှုနီနဲ့လင်းတင်တယ်လို့မေးပြီးပြောပြီးကဲအဲ့လိုဆိုလို့ရှိရင်တခြားပြောစရာအကြောင်းရှိသေးလားကဲဒါလည်းပဲပြောသေးတာနော်သူနဲ့တရိษံနဲ့ဘယ်ဟာဆုံးမလွယ်ဆင်နေပဲတရားပြရင်ကောင်းမယ်ထင်တယ်နော်
စင်တွေတရားပြရင်တော့မှရမလားမသိသူတွေတရားပြတာပိုခက်တယ်ခုစင်သိမ့်တာပိတ္တာကစင်တကောင်ကိုအသွားပြန်စီးလိုက်တာနဲ့သူသိပါလေတဲ့လူတယောက်ကိုသိဖို့လွယ်ဘူးတဲ့ဟုတ်တယ်ပိတ္တာဆိုပြီးတော့ဘုရားရှင်ကအဲ့ဒီမှာလူ၄မျိုးခွဲခြားပြတယ်လူဘယ်နှမျိုးလူ၄မျိုးခွဲခြားပြအကျဉ်းချုပ်အဖြစ်ပြောမယ်ဆိုလို့ရှိရင်တစ်နံပါတ်ပုဂ္ဂိုလ်ကမိမိကိုယ်ကိုပူပန်စေတဲ့သူအတ္တန္တပမိမိကိုယ်ကိုပူပန်စေတတ်တဲ့သူတစ်မျိုးနှစ်ကသူတစ်ပါးကိုပူပန်စေတတ်တဲ့သူကတစ်မျိုးသုံးကမိမိသူတစ်ပါးနှစ်ဦးသားကိုပူပန်စေတတ်တဲ့သူကတစ်မျိုးတဲ့လေးကမိမိသူတစ်ပါးနှစ်ဦးသားတို့ကိုဘယ်သူကမှမပူပန်စေဘဲနဲ့မျက်မှောက်ဘဝမှာပင်အင်းငိမ့်ချမ်းသာစွာနေလေးရှိသူကတစ်မျိုးဘယ်နှမျိုးလေးမျိုးပိဿကိုပြောနေတယ်ပိဿတဲ့ဒီလောကမှာလူတွေဒီတဲ့ကိုယ်ကိုကိုယ်ပူပန်ဆင်းရဲအောင်အားထုတ်သူကတစ်မျိုးရှိတယ်သူတစ်ပါးကိုပူပန်ဆင်းရဲစေရန်အားထုတ်နေသူကတစ်မျိုးရှိတယ်မိမိသူတစ်ပါးနှစ်ဦးသားကိုပူပန်ဆင်းရဲစေရန်အားထုတ်လုံလပြုနေသူကတစ်မျိုးရှိတယ်နောက်ဆုံးတစ်မျိုးကဘသူကိုမှပူပန်ဆင်းရဲမှုမဖြစ်စေဘဲနဲ့မျက်မှောက်ဘဝမှာပဲအေးငြိမ်းချမ်းသာစွာနေလေးရှိသူကတစ်မျိုးရှိတဲ့ပိတ္တာတဲ့အဲ့ဒီ၄မျိုးတည်းမှာသင်ကဘလို့မျိုးစားသောသူကိုနှစ်သက်ပါသလဲလို့မြတ်စွာဘုရားမေးလိုက်လူဘယ်နှမျိုးကဲအဲ့ဒီ၄မျိုးတည်းမှာဘသူကိုသင်သဘောကျသလဲနော်ကဘိုင်းတို့ပြိဿကဘုသူ့သဘောကြနံပါတ်4နံပါတ်4နံပါတ်မျိုးစားပုဂ္ဂိုလ်သည်ပူပန်ခတ်သိကင်းငိမ့်နေသူကိုကိုကိုလည်းပဲမပူပန်စေဘူးသူများကိုလည်းမပူပန်စေဘူးမိမိသူတစ်ပါးနှစ်ဦးသားကိုလည်းမပူပန်စေဘဲနဲ့မျက်မှောက်ဘဝမှာပတင်အေးငိမ့်ချမ်းသာစွာနေလေးရှိပါလေဘသူကမှဒုက္ခမပေးဘူးဘသူကမှနှောက်ရှက်မပေးဘူးဘသူတူတယောက်မှကိုယ့်အတွက်ကြောင့်နဲ့စိတ်ဆင်းရဲကိုယ်ဆင်းရဲမဖြစ်စေဘူးဆိုတဲ့နံပါတ်၄မျိုးစားနှစ်သက်စရာမကောင်းလားပိသကလည်းပဲဒီတိုင်းလျှောက်ထားတယ်မြတ်စွာဘုရားတဲ့အဲ့ဒီ၄မျိုးမှစရုဒ္ဓပုဂ္ဂိုလ်ကသာတပြည့်တော်နှစ်သက်ပါတယ်ဘုရားတဲ့ဘာဖြစ်လို့လဲဆိုတော့ဒီပုဂ္ဂိုလ်သည်ချမ်းသာကိုလိုလားပြီးတော့စင်ရဲ့ကိုဆက်စုပ်ယွန်ရှာတဲ့အတွက်ကြောင့်မို့လို့မိမိသူတစ်ပါးနှစ်ဦးသားကိုမပူပန်စေတဲ့အတွက်ကြောင့်ပါဗျာ။နံပါတ်၄ပုဂ္ဂိုလ်ကိုသဘောကျတယ်လို့ဖြေလိုက်။အဲ့လိုဖြေပြီးတဲ့အချိန်ခါမှာပိတ္တာကမြတ်စွာဘုရားကိုရှ िख ိုးကတော့ဥချနှုတ်ဆက်ပြီးတော့ထွက်သွားတယ်။တရားဆက်ပြီးတော့မနာအောင်ကျင်းမေးလိုက်တဲ့ဇာကားကိုသူဖြေလိုက်တယ်ပုဂ္ဂိုလ်၄ယောက်မှာပိသသင်ဘသူသဘောကျလေမေးတော့နောက်ဆုံးသရုတ်ထပုဂ္ဂိုလ်သူသဘောကျသဘောကျတဲ့အကြောင်းရင်းကိုတော့မှသူကပြောသွားသေးတယ်မိမိသူတစ်ပါးနှစ်ဦးသားကိုမပူပန်စေတဲ့ပုဂ္ဂိုလ်သည်ဘာလို့နဲ့တဲ့လဲဆိုတော့အဲ့ဒီပုဂ္ဂိုလ်သည်ချမ်းသာကိုလိုလားတဲ့သူမို့ပါတဲ့ဆင်းရဲဒုက္ခကိုယွန်ရှာမုန်းတီးတဲ့သူမို့ပါပူပန်စေတဲ့ပုဂ္ဂိုလ်သည်ချမ်းသာကိုလိုလားလားမချမ်းသာတာကိုလိုလားတဲ့သူလားမချမ်းသာကိုလိုလားလို့ပူပန်စေတဲ့ပေါ့မပူပန်စေတဲ့သူဆိုတာဒီဘာကိုလိုလားတော့ချမ်းသာကိုလိုလားတယ်ကဲသူလည်းပဲမဆင်းရဲစေခြင်းမူကိုလည်းပဲမဆင်းရဲစေခြင်းမူမိမိသူတစ်ပါးနှစ်ဦးသားလုံးဘသူကိုမှမဆင်းရဲစေခြင်းဘူးဆိုတာဒီဘာကိုလိုလားတာချမ်းသာကိုလိုလားတယ်ဆင်းရဲဒုက္ခကိုယွန်ရှာမုန်းတီးတယ်ဒါကြောင့်မို့တပည့်တော်ကသရုတ်ထလူကိုနှစ်သက်ပါတယ်ဖုရားရှ िख ိုးကတော့ပြီးတော့သူထွက်သွားတော့မြတ်စွာဘုရားကျန်တဲ့ပရိသတ်ကိုမိတ်ရှိတယ်เนาะက
ကျန်တဲ့ပရိသတ်ကိုဘာပြောတော့ဆိုတော့ပိသဟာတဲ့ပညာရှိတဲ့ပုဂ္ဂိုလ်ပဲပိသသည်ဘယ်လိုပုဂ္ဂိုလ်မျိုးပညာရှိတဲ့ပုဂ္ဂိုလ်ပါပဲတဲ့ပုဂ္ဂိုလ်၄မျိုးကိုဟောပြတဲ့ဒီတရားဒေသနာဆုံးခန်းတိုင်အောင်သူနာယူမယ်ဆိုရင်ကျင်းစီဧကံတရားရမှာပဲပိသတရားမနာပဲနဲ့ထွက်သွားတယ်ကိုမြတ်စွာဘုရားကအကျင်းမဲ့ပြောရသေးတယ်ပုဂ္ဂိုလ်၄မျိုးရှိတယ်လို့အကျင်းမဲ့ပြောရသေးတယ်အကျဲမဟောရသေးဘူးအကျဲဟောတဲ့တရားဒေသနာကိုသာသူနာယူမယ်ဆိုလို့ရှိရင်သူပါဖြစ်မှာတရားရမှာအနည်းဆုံးသူသောတာပန်တော့ဖြစ်မှာသောတာပန်ဖြစ်တော့တဲ့ပါရမီလည်းပြည့်စုံတဲ့အသိဉာဏ်လည်းရှိတယ်ကြည်ခေါ်မှာယံတန်ဃာတွေငြိမ့်သက်အေးချမ်းတာတည်ငြိမ်တာကိုကြည့်ပြီးတော့သူကဲခတ်နိုင်တယ်ဆုံးဖြတ်နိုင်တယ်နော်ညစာဖျားရဲ့အရေးချင်းကိုသူမှန်းဆနိုင်ပါမှန်လို့တော့မဟုတ်ဘူးပညာဉာဏ်ပြည့်စုံတဲ့သူဒါမှမဟုတ်ပိသဗာဖြစ်လို့ဒီနေရာမှာတရားမရသလဲဆိုတော့တရားဆုံးအောင်မနာသွားလို့ပိသဟာတဲ့ပညာရှိတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်၄မျိုးအကျဲခွဲကြမ်းဝေဖန်ပြတဲ့ဒီတရားဒေသနာကိုသူဆုံးခန်းတိုင်အောင်နာယူလို့ရှိရင်သူ့အတွက်အကျိုးများလိမ့်မယ်ကျေးဇူးရှိလိမ့်မယ်သစ္စာပြရားယန္တန်ဃာတွေကိုမိတ်ကြားတယ်ယန္တန်ဃာတွေကအဲ့ဒီအချိန်ခါမှာမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားတဲ့တပည့်တော်တို့နာယူခြင်းပါတယ်ဘုရားအကျိုးများမဲ့တရားဒေသနာတပည့်တော်တို့နာယူခြင်းပါတယ်ပုဂ္ဂိုလ်၄မျိုးကိုအကျယ်တဝင့်ဘုရားရှင်ကိုယ်တော်မြတ်ကြီးရှင်းပြတာကိုဘုရားတပည့်တော်တို့သိလိုကြပါတယ်မြတ်စွာဘုရားကိုချင်းပြောလိုက်တဲ့ပုဂ္ဂိုလ်၄မျိုးဘုန်းကြီးတော်ပရိသတ်ကောင်းတဲ့ထဲတာနံပါတ်၁ပုဂ္ဂိုလ်ဟာမိမိကိုယ်ကိုပူပန်စေတဲ့သူသူများတော့ဒုက္ခမပေးဘူးသူများကိုတော့မဆင်းရဲစေဘူးသူများကိုတော့မနှိပ်စက်ဘူးဒါပေမဲ့လို့သူဘုသူ့ဒုက္ခပေးသူကိုယ်သူတော့ဖြစ်ပြန်ပြီးတော့ဒုက္ခပေးနေတယ်မိမိကိုယ်ကိုပူပန်စေတဲ့သူနံပါတ်2ကသူတစ်ပါးကိုပူပန်စေတဲ့သူဆိုတာကကိုကိုကိုတော့ပြည့်ဒုက္ခမပေးပါကိုကိုကိုတော့ဆင်းရဲအောင်မလုပ်ဘူးတဲ့ဒါပေမဲ့လို့ကိုမှတစ်ပါးအခြားသောသူတွေကိုစိတ်မချမ်းမသာဖြစ်အောင်စိတ်ဆင်းရဲအောင်ဒုက္ခရောက်အောင်လို့ပြုလုပ်နေတဲ့သူကလောကမှာဘုန်းကြီးတို့အဲ့လိုလူတွေလည်းမရှိဘူးလားတချို့ကကိုကိုကိုဒုက္ခပေးတယ်ပတ်ဝန်းကျင်ဘာမှနှောက်ရှက်မပေးဘူးတချို့ကကိုကိုကိုတော့ဖြစ်ဒုက္ခမပေးဘဲနဲ့ပတ်ဝန်းကျင်ကိုအနှောက်ရှက်ပေးဒုက္ခပေးနံပါတ်3မျိုးစားကမိမိသူတစ်ပါးနှစ်ဦးသားကိုပူပန်စေတဲ့သူကိုလည်းမကောင်းဘူးသူများလည်းမကောင်းဘူးပေါ့ကိုကိုကိုလည်းပဲဆင်းရဲအောင်လုပ်နေတဲ့သူတစ်ပါးကိုလည်းပဲဆင်းရဲအောင်လုပ်တယ်ကိုယ်လည်းပဲပူပန်နေရတယ်သူတစ်ပါးတည်းကိုလည်းပဲပူပန်အောင်ပြုလုပ်နေတယ်ဆိုတာဒီနံပါတ်3မြို့စားလူပေါ့ကဲတလို့လူမျိုးလည်းပဲမရှိဘူးလားเนาะသူလည်းမကောင်းသူ့ပတ်ဝန်းကျင်လည်းမကောင်းဖြစ်အောင်ဖန်တီးနေတဲ့သူပေါ့နံပါတ်4မြို့စားလူကတော့ဖြစ်တဲ့မိမိသူတစ်ပါးနှစ်ဦးသားလုံးကိုဘယ်သူကမှပူပလောင်ခြင်းပင်ပန်းခြင်းဆင်းရဲခြင်းတွေမဖြစ်စေဘဲနဲ့မြတ်မဘဝမှာတင်အင်းငိမ့်ချမ်းသာစွာနေလေးရှိတဲ့သူပါကဲသူလည်းပဲဒုက္ခမရောက်ဘူးကိုလည်းဒုက္ခမရောက်မိမိသူတစ်ပါးနှစ်ဦးသားလုံးဘယ်သူမှဒုက္ခမရောက်ဘဲနဲ့တော့အားလုံးစိတ်ချမ်းသာကိုယ်ချမ်းသာရှိအောင်နေတတ်တဲ့သူကနံပါတ်4အမျိုးသားကဲဒီလေးမျိုးကိုအကျေတဝင့်ဘုရားရှင်ကိုယ်တော်မြတ်ကြီးဘယ်လိုပြောတော့ဆိုတော့ယဟန်တို့တဲ့ဤလောကမှာအချို့သောပုဂ္ဂိုလ်တို့ဟာအဝတ်မဝတ်ချင်းရက်လျက်ကျင်ကြီးကျင်ငယ်စွန့်ခြင်းရက်ချား၍အစာစားခြင်းဟင်းရွက်စိမ်းစပန်းစိမ်းမျက်သီးဆံတို့ကိုစားခြင်းစသောကိုယ်ခန္ဓာပင်ပန်းကြောင့်အကျင့်အမျိုးမျိုးကိုအထုတ်၏တဲ့ကိုယ်ကိုယ်ကိုနှိမ့်ဆက်နေကိုယ်ကိုယ်ကိုနှင်းစဲနေ
အတ္တတပပုဂ္ဂိုလ်ဆိုတာဒီအတ္တကိလမထာဖြစ်အောင်ကျင့်နေသူပေါ့သူကျင့်နေတာပဲဒါမှမဟုတ်သူအကျင့်ဒီအကျင့်မှန်လားအကျင့်မှားလားကဲဒီမှာပြထားတယ်အဝတ်မဝတ်ပဲဝိလစလစ်နေတဲ့အကျင့်ကျင့်နေမတ္တရရပဲကျင့်ကြီးကျင့်ငယ်စွန့်နေနေတိုင်းနေတိုင်းပုံမှန်စားတော့နေတဲ့ဓလိထုံးစံကိုဖြက်စီးပြီးတော့ရချာအစာစားအလင်းကားရက်မှတစ်ခါစားတယ်ပေါ့သုံးလေးရက်မှတစ်ခါစားတယ်ပေါ့ဆာလောင်မသိပင်ပန်းနေပေမဲ့လို့ဒုက္ခခံနေတာကတိအကျင့်နေအားလုံးကြည့်လိုက်လို့ရှိရင်ကိုယ့်ကိုယ်ကိုဒုက္ခပေးတဲ့အကျင့်မျိုးရချာအစာစားတဲ့ဟင်းရက်စိတ်စပန်းစိတ်မျက်သီးဆန်တို့ကိုစားတယ်ချက်ပြုတ်ပြီးတော့မစားဘူးအော်စားစားတယ်ဆိုတာခဏဟင်းသီးဟင်းရက်ဒီအစိမ့်လိုက်ပဲစားတယ်သူကတော့အကျင့်ကောင်းလို့ထင်ပေမဲ့လို့ဒီအကျင့်ဒီဘသူကိုဒုက္ခပေးတော့ကျင့်တဲ့သူကိုဒုက္ခပေးကဲကောင်းကျိုးရလားကောင်းကျိုးတစုံတရာလည်းပဲဘာမှမရဘာကျိုးမှမရှိဘဲနဲ့ကိုယ်မှဆင်းရဲယုံပင်ပန်းယုံပဲဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီအကျင့်မျိုးကျင့်တဲ့သူဒီကိုယ်ကိုယ်ကိုပူပန်စေတတ်တဲ့ပုဂ္ဂိုလ်လို့မြတ်စွာဘုရားကပုဂ္ဂိုလ်တစ်မျိုးပြောလိုက်တယ်။ကဲသူအဲ့လိုကျင့်နေတာပတ်ဝန်းကျင်အတွက်အနှောက်အယှက်ဘာမှမရှိဘူး။သူစားကျင်သလိုစားတယ်၊သူနေကျင်သလိုနေတယ်။ဘယ်သူကမှဒုက္ခမပေးဘူး၊ဘယ်သူကမှမနှောက်အယှက်ဘူး။သူဘာလုပ်နေတော့ကျင့်နေတာပဲ။ကျင့်မိမယ်လို့သူ့အကျင့်ဒီကောင်းတဲ့အကျင့်လားမကောင်းတဲ့အကျင့်ကတရားရမယ်အကျင့်လားမရမယ်အကျင့်ကုသိုလ်ဖြစ်တဲ့အကျင့်လားကုသိုလ်မဖြစ်တဲ့အကျင့်ကတိအကျင့်မျိုးဆိုတော့ဒုက္ခရောက်ယုံပဲရှိတယ်ပေါ့ကိုယ့်ကိုယ်ကိုပူပန်စေတယ်ဆိုတာဒီလိုလူသားမျိုးတွေနောက်တစ်ခါသူတစ်ပါးကိုပူပန်စေတဲ့သူသူတစ်ပါးကိုပူပန်ဆင်းရဲစေတဲ့သူဆိုတာယဟန်တို့တဲ့ဒီလောကမှာသောတသမဝတ္တသမငှက်တသမသာသသမတင်္ဂသေးသခိုးတသမနွားတသမအချုပ်ထောင်ဆောင်စတဲ့ကြမ်းကြုတ်တဲ့အမှုကိုပြုတဲ့သူတွေရှိတယ်တဲ့အဲ့ဒီလိုအလုံးမျိုးလုပ်တဲ့သူတွေသည်သူတပါးကိုပူပန်စေတတ်တဲ့သူဘုသူပူပန်စေကကြက်တတ်တဲ့ဝတ်တတ်တဲ့နွားတတ်တဲ့ပေါ့တို့များညှင်းသေးတယ်ပေါ့ခိုးတယ်ခွက်တယ်ပေါ့လုတယ်ရက်တယ်ပေါ့အဲ့လိုလုတဲ့သူတွေကကိုကိုကိုပူပန်စီတာလားတို့များပူပန်စီတာကဲတို့ကြောင့်အသက်ခံရတဲ့သူတွေမချမ်းမသာဖြစ်ကြတယ်ခိုးခံရတဲ့သူတွေမချမ်းမသာဖြစ်ကြတယ်အနှိမ့်ဆက်ခံရတဲ့သူတွေမှာပူလောင်ပင်ပန်းဆင်းရဲကြတယ်ဆိုတော့ဒုတိယမျိုးစားသူသည်သူတစ်ပါးကိုပူပန်စေတဲ့သူကဲအဲ့ဒီလူကလည်းပဲဘုန်းကြီးတော်ပရိသတ်ကြီးကောင်းတဲ့စင်းနဲ့ပါမလားမကောင်းတဲ့စင်းနဲ့ပါခုနပုဂ္ဂိုလ်၄မျိုးမှာပိတ္တရွေးသွားတာသည်သရုဒ္ဓမျိုးစားသူပဲကောင်းတယ်လို့မပြောဘူးလားကဲဘုန်းကြီးတော်ပရိသတ်လည်းခုနလည်းကရွေးချယ်ထားတယ်ဒီ၄မျိုးမှာဘယ်မျိုးစားကောင်းတော့နံပါတ်၄ကကောင်းတယ်ကဲနံပါတ်၁ကဘယ်လိုလူမျိုးလဲကိုကိုကိုပူပန်စေတဲ့သူကိုကိုကိုပဲဒုက္ခပေးတယ်နှစ်ကသူတစ်ပါးကိုဒုက္ခပေးတယ်ကတက်ပြက်ခိုးဝဲလိန်ညာစားတောင့်နေတယ်ဆိုတော့သူ့အတွက်တော့ကောင်းကျင်ကောင်းမယ်ပေါ့သာသသမနွားသသမငါးသသမသခိုးဓမြကဲသူတို့ကဝမ်းရည်စားဝတ်နေရည်ဆိုပြီးတော့သူတို့စားဝတ်နေရည်တော့ပြည်လဲရင်ပြည်လဲမယ်ပေါ့အသက်ခံညည်းစက်ခံနှိမ့်ဆက်ခံရတဲ့သူတွေကြတော့ဘာဖြစ်တော့ဆင်းရဲဒုက္ခမရောက်ဘူးလားအဲ့တော့ဘသူကိုပူပန်စေတာသူတစ်ပါးကိုပူပန်စေတာကတစ်မျိုးတည်းနောက်မိမိသူတစ်ပါးနှစ်ဦးသားလုံးကိုပူပန်စေတဲ့သူကတစ်မျိုးတည်းဒီမှာကြတော့အရှိဆုံးကအချိန်နေနဲ့မြတ်စွာဘုရားပြောခဲ့တဲ့စကားပေါ့မင်းဖြစ်စေတဲ့ပုံနာဖြစ်စေတဲ့အဲ့ဒီလိုပုဂ္ဂိုလ်တို့သည်မြို့ရဲ့အရှိဘက်မှာမန္တကြီးတိဆောက်ပြီးတော့ဆံမုတ်စိတ်ကိုပယ်ခွာ
ရစ်ပူဇော်တဲ့မင်္ဂလာကိုဆင်းရဲကျင်းပပြီးတော့နေကြတယ်သူတို့ရစ်ပူဇော်တာကိုဘုရားရှင်မိတ်ကြားတယ်ရစ်ပူဇော်တယ်ဆိုတာမှကြွဲတွေနွားတွေသိုးတွေစိတ်တွေအဲ့လိုတရိษံတွေကိုဖန်ဆီးထားပြီးတော့ဘယ်လောက်တတ်ရမလဲနွားဘယ်လောက်တတ်မလဲစိတ်ဘယ်လောက်တတ်မလဲသိုးဘယ်လောက်တတ်မလဲမြင်းဘယ်လောက်တတ်မလဲရစ်တိုင်လုပ်ဖို့အတွက်တစ်တေဝါးတွေဘယ်လိုရှာရမလဲအခင်းအတွက်ဘာလုပ်ရမလဲနေစာမြက်အတွက်ဘယ်လိုရှာရမလဲပေါ့ဒီရစ်ပူဇော်တဲ့အခမ်းအနားကျင်းပဖို့အတွက်နော်ကျင်းပဖို့အတွက်ကိုရွာသူရွာသားတွေကိုဆင့်ဆိုးပြီးတော့ကြီးကျွံမှုတန်းတွေကိုတောင်းဝန်ပေးလုတ်ချင်လို့လောက်ရတာမဟုတ်ဘူးမင်းအာနာနဲ့ခဏကပုံနှံအာနာနဲ့ပေါ့အာနာရှိတဲ့သူတွေစေခိုင်းတဲ့အတိုင်းကိုမဖြစ်မနေလောက်ရတဲ့အတွက်ကြောင့်မလို့ခိုင်းခံရတဲ့သူတွေမှာပူလောင်ကြတယ်ပင်ပန်းကြတယ်ဆင်းရဲကြတယ်အမတ်တပြတ်တဲ့တရိษံတွေကြွယ်နွားဆင်မြင့်စိတ်ပေါ့တိုးဝက်ပေါ့ဒါတွေတပြတ်ခံရတဲ့အခါကျတော့ဒီတရိษံတွေလည်းပူလောင်ပင်ပန်းဆင်းရဲကြတယ်ဒီရစ်ပူဇော်ပွဲကိုကျင်းပတဲ့မင်းပုံနာတွေကလည်းပဲသူတို့ကိုယ်တိုင်နဲ့ချိုးချိုးချံချံနေတယ်ပေါ့ဟိုနန်းတော်ဘောကနေပြီးတော့ရစ်ပလင်ပွဲကျင်းပမဲ့နေရာပူဇော်ပွဲကျင်းပမဲ့နေရာတဲငယ်ထဲမှာနွားချီလိန်နာတဲ့မြေဆိုင်အဆောက်အဦထဲမှာသွားပြီးတော့နေကြတယ်ဘာမှအခင်းမပါဘဲနဲ့နေရတဲ့အဝတ်ယုံမပါဘဲနဲ့နေရတဲ့အစားအသောက်ချိုးချံပြီးတော့နေရတယ်ကဲအဲ့တော့သူလည်းဆင်းရဲသူများလည်းဆင်းရဲမိမိလည်းပဲပူပန်ဆင်းရဲရတဲ့သူတစ်ပါးလည်းပဲပူပန်ဆင်းရဲရသူလည်းမကောင်းကိုယ်လည်းမကောင်းတဲ့အကျင့်မျိုးကိုကျင့်နေသူဒါသုံးနာမအမျိုးသားသူဒါတည့်အမျိုးသားကကိုယ်ပဲဒုက္ခပေးတာကိုယ်ပဲဒုက္ခရောက်တာနှစ်ကသူတစ်ပါးပဲဒုက္ခရောက်တာသုံးကြတော့နှစ်ဖက်စလုံးဘယ်သူမှမသက်တော့မိမိသူတပါနှစ်ဦးသာလုံးမှပူလောင်ပင်ပန်းဆင်းရဲကြတယ်ဒါသုံးနံပါတ်ပုဂ္ဂိုလ်နံပါတ်၄မျိုးစပုဂ္ဂိုလ်ကမိမိသူတပါနှစ်ဦးသာလုံးကိုမပူပန်စေတဲ့သူပူပန်ခတ်သိကင်းငိမ့်တဲ့သူပေါ့ယန္တုဤလောကမှာတရားအလုံးကိုကိုယ်တိုင်သိမြင်ဘုရားရှင်ဖြစ်ပေါ်လာ၍တို့ဘုရားရှင်ရဲ့တရားသမားကိုနာကြားရတဲ့အမျိုးကောင်းသားအမျိုးကောင်းသမီးသည်တရားတရားနယ်လူပေါင်းမှထွက်ကာတရားဓမ္မတွေကြင်ကြံပွားများရအောင်လို့ယဟန်ပြုတယ်ကဲဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားဓမ္မဒေသလေးပါးကိုသိမြင်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားဓမ္မကိုနာကြားလို့ယုံကြည်လို့ကျင်းဖို့ကြံဖို့အားထုတ်ဖို့ဆိုပြီးတော့တောထွက်ကတရားဓမ္မတွေကျင့်ပါလေဒုယံသီယံတို့ရဲ့ဝိနည်းသိက္ခာကိုစောင့်စည်းလျက်မကောင်းသောကုံမှုနှုံမှုတွေကိုရှောင်ကျင်ပြီးမျက်စိနာစသောဣန္ဒြေ6ပါးကိုလည်းစောင့်စည်းနေတယ်ပူပန်ခတ်သိကင်းငိမ့်နေတဲ့သူသည်ကောင်းတဲ့အကျင့်ကိုကျင့်နေတယ်ပေါ့သစ္စာ၄ပါးသိမြင်တော်မူတဲ့မြတ်စွာဘုရားအဆုံးအမဒီဆုံးမကိုနာယူတယ်ဒီဆုံးမကိုလက်တွေလိုက်နာကျင့်သုံးတယ်မကောင်းတဲ့ကိုယ်မူရာနှုတ်မူရာတွေကိုရှောင်ကျင်ပါလေမကောင်းတဲ့ကာယကံဝစီကံမနောကံတွေကိုမလုပ်တော့ရှောင်ကျင်တယ်မျက်စိနားစတဲ့အိန္ဒြေ6ပါးကိုလည်းပဲဆောင်စီထိမ့်သိမ့်ပါလေကဲမျက်စိနားနှကောင်းတရားကိုစိတ်တကားပနပကဲဒီတကား6ပါးဣန္ဒြေ6ပါးကိုလည်းပဲစောင့်စည်းထိမ့်သိမ့်နေပါတယ်။သွားခြင်းလာခြင်းစသောလှုပ်ရှားမှုမှန်သမျှပါလေ။သတိတမ္ပစင်နဲ့သာပြုလေရှိတယ်။သွားမယ်လာမယ်နေမယ်ထိုင်မယ်စားမယ်တောက်မယ်ဆိုရင်ပါပါနေလေသတိတမ္ပစင်ကဲသတိတမ္ပစင်ဆိုတာသတိနဲ့ပညာပဲ။သတိနဲ့ပါနဲ့ပညာနဲ့သွားလာလှုပ်ရှားတဲ့အချိန်ခါမှာလည်းပဲသတိပါရပညာပါရနေတိုင်းစားတော့တဲ့အချိန်ခါမှာလည်းသတိပါရပညာပါရကိုယ်မူရလှုပ်ရှားတိုင်းလှုပ်ရှားတိုင်းနှုတ်မူရပြောတိုင်းပြောတိုင်းမှာ
စိတ်အမူအရာကြံစီတိုင်းကြံစီတိုင်းမှာတဲ့တတိတံပစဉ်မပြရှင်ကနေလေရှိတယ်ကဲအဲ့လူဒီဘုန်းကြီးတို့ပြိဿရေမိမိကိုယ်လည်းပဲညှင်းဆဲသူမဖြစ်တော့ဘူးသူတစ်ပါးကိုယ်လည်းပဲညှင်းဆဲသူမဟုတ်ဘူးမိမိသူတစ်ပါးနှုတ်သားကိုယ်လည်းညှင်းဆဲတဲ့သူမဖြစ်ပါဘူးသူသည်ပူပန်ခတ်သိမ်းကင်းငြိမ်းအောင်ကျင့်နေတဲ့သူပါဘသူကောမှမပူလောင်စီဘူးတဲ့သူပါလုံနေတော့တရားကျင့်နေတယ်လို့ပဲပြောပေါ့ဘာလုံနေတာကနမလေးမျိုးစားလူသည်ပူပန်ကသိန်းကင်းငိမ့်နေဆိုတာဒီဘာလုံနေတာလဲကတရားကျင့်နေတယ်ဆိုလို့ရှိရင်ကိုယ်လည်းပဲမကောင်းလားပဝန်းကျင်လဲကောင်းတယ်ကိုယ်လည်းပဲအကုသို့ကင်းတယ်ပဝန်းကျင်လဲအကုသို့ကင်းတယ်ကိုယ်မှလည်းပဲကောင်းမှုတွေဖြစ်နေပါတယ်သူတစ်ပါးမှလည်းကောင်းမှုတွေဖြစ်နေတယ်ကဲကိုယ်ကိုယ်တိုင်းတရားကျင့်နေကြနေအားထုတ်နေတဲ့အတွက်မြင်သူတွေကလည်းပဲကိုယ့်ကိုဘာဖြစ်ကြတော့ကြီးညိုကြလေးစားကြကြီးညိုလေးစားတော့သူတို့မှလည်းပဲကုသိုလ်တရားတွေမပွားဘူးလားကဲကိုယ်လူတဲ့တန်းတဲ့သူတွေမှလည်းပဲကုသိုလ်တွေမဖြစ်ဘူးလားဘာလို့ဖြစ်တော့ကိုယ်ကိုယ်တိုင်းကျင့်နေလို့ကိုယ်ကတိုင်ကြင်ကြံပွားများအားထုတ်နေတစ္ဆာလေးပါးတရားကိုသိမြင်တော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးဟောကြားတဲ့တရားသမားတွေကိုနာယူကယုံကြည်ချက်နဲ့တောထွက်ကတရားသမားတွေကျင့်နေတယ်မျက်စိနာနှာခေါင်းလျာကိုစိတ်ဆိုလည်းပဲထိမ့်သိမ့်စောင့်ရှောက်ပါတဲ့ကိုမူရနှုတ်မူရတွေကိုလည်းစောင့်ထိန်နေတယ်သွာလာလှုပ်ရှားသမျှမှလည်းပဲသတိတန်ပစဉ်မပြတ်ရှင်နေအဲ့ဒီယဟန်ဟာတဲ့သုံးကိစ္စပြီးတဲ့အခါမှာဆင်းငြိယာရသွားရောက်ပြီးတော့ထက်ွက်တင်မလင်ခွေကိုကိုမမထားတတိကိုကမ္မထာတရားတို့ရှေးရှုကနေလေရှိပါလေဒါတရားကျင့်နေတာကိုပြောတာပဲစာဖို့တော့ဖို့ကိစ္စတွေပြီးပြီးပေါ့ညာသံဃာတွေဆိုတော့မနဲ့မိုးလင်းသုံးကိစ္စသုံးကန်ထွက်ရသုံးကန်ထွက်ပြီးရလာသမျှသုံးပုံပြီးသုံးပုံပြီးတပိတ်တပါတိစီနေရာတကြတုံမိသိသိပြီးပြီဆိုလို့ရှိရင်ဆိတ်ငြိယာအရက်ကိုရှင်းကတင်မလင်ခွေကိုခန္ဓာကိုဖြောင်းဖြောင်းမှမှထားတတိတရားနဲ့ရှုပွားပြီးတော့နေလေးရှိပါတဲ့သူတစ်ပါးပစ္စည်းကိုမိမိတို့ရှေ့ရှုကြံစီခြင်းသူတစ်ပါးကိုပစ္စည်းစီလိုခြင်းဆိုတဲ့တရားနှစ်ပါးကိုပယ်ဖြောက်ပါれအပိစာနဲ့ဒေါမနတတရားကျင့်နေတယ်ဆိုတာဒီဘုန်းကြီးတို့ပရိသတ်ရဲ့ဘာနဲ့ဘာပဲနေတော့ဘိဇာနဲ့ဒေါမနတသူတစ်ပါးပစ္စည်းကိုရှေးရှုကြံစီခြင်းအဘိဇာနှလုံးမသားမရာခြင်းဆိုတဲ့သူတစ်ပါးကိုပစ္စည်းစီလိုခြင်းဆိုတဲ့ဒေါမနတဘိဇာနဲ့ဒေါမနတကိုပယ်ဖြောက်ပါတဲ့စိတ်ကိုနိဝရဏတရားတွေကနေစင်ကြယ်စေတယ်အပူပန်ခတ်သိမ်းငြိမ့်နေတဲ့သူဆိုတာစိတ်ကိုပါလုပ်ထားတော့နိဝရဏတရားတွေကနေကင်းဝေးစေတယ်ဖြစ်ပေါ်လာတဲ့နိဝရဏတရားတွေကိုလည်းပဲပယ်ဖြောက်လေးရှိတယ်ဒါသိပြီးသားပါနိဝရဏတရားတွေကာမိသန္တအစရှိတဲ့နိဝရဏတရားဇမ္မဘုကိုဖြစ်စည်းနှောက်ဆက်တတ်တဲ့နိဝရဏတရားတွေကိုယ်တဏ္ဍာမမဖြစ်လာအောင်နဲ့ဖြစ်ပေါ်လာရင်လည်းပဲအများဆုံးပြောင်ပြက်သွားအောင်ကြိုးစားကြင့်ကြံနေတဲ့သူသည်ပူပန်ခတ်သိကင်းငြိမ့်နေတဲ့သူပါတဏမလီမျိုးစားပုဂ္ဂိုလ်စိတ်ကိုညင်ညူးစေရဲ့အတိညာကိုလည်းအာနေစေတတ်တဲ့နေဝရဏဒီကိုပေခွားပြီးတဲ့ချိန်ကမှကာမဂုဏ်အကုသိုလ်တို့မှကင်းစိတ်ပြီးတော့စိတ်သည်စင်ကြယ်တန်ရှင်းလာ रे ခဲ့နေဝရဏတရားတွေလည်းကင်းအကုသိုလ်တွေလည်းကင်းနိဝရဏကင်းအောင်နေအကုသိုလ်တွေကင်းအောင်နေတဲ့အခါမှာကြင့်ကြံပွားများအားထုတ်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်သည်ဘာဖြစ်လာတော့သန့်ရှင်းလာတဲ့စင်ကြယ်လာတဲ့ဖြူစင်လာတဲ့ကဲစောစောကလောဘတွေဒေါသတွေမောဟတွေနဲ့ညှဉ်းနွမ်းနေတဲ့စိတ်ချိနာမိတ်တာတွေနဲ့ဩဒိဇကုတ်ကုစတွေနဲ့အဲ့ချင်းငိုင်းပြီးပြန့်လွင့်ပူပန်နေတဲ့စိတ်တွေကင်းရှင်းသွားပြီဆိုတဲ့အချိန်ခါမှာသူ့စိတ်နှလုံးသည်အလွန်တရားမကိုဖြူစင်ပါလေကဲဒီတော့အဆင့်ရောက်လာပြီဆိုတော့ဘုန်းကြီးတို့ပရိသတ်ရဲ့စိတ်ကတည်ငြိမ်ပြီးတော့တမာတိမရဘူးလားကဲတမာတိရဲ့အစွမ်းနဲ့စိတ်ကလည်းပဲ
ဒီငိမ့်အေးချမ်းလာတဲ့အချိန်ခါမှာဖြူစင်တည်တန်းကြံ့ခိုင်သောစိတ်ကိုယ်တဲ့မိမိလိုရာရောက်အောင်ဆွေးဆောင်နိုင်တာမို့လို့အသိဉာဏ်လေးစင်စင်ဖြစ်ပေါ်လာစေတယ်စိတ်ကလည်းပဲတည်တန့်တဲ့ကြံ့ခိုင်တဲ့အားရှိတယ်အကုသိုလ်ကင်းတဲ့စိတ်သည်အကောင်းတဲ့စိတ်ပဲနိဝရဏတွေကင်းရှင်းတဲ့စိတ်သည်အားရှိတဲ့စိတ်ပဲကဲဒီစိတ်ညှိုးနေဆိုလို့ရှိရင်ဘုန်းကြီးတို့သမာဓိကလည်းပဲခိုင်မာနေပြီပေါ့စိတ်ကလည်းပဲတောက်တင်းအင်အားကောင်းနေပြီဆိုလို့ရှိရင်အစဉ်စဉ်သောအသိဉာဏ်တွေပေါ်မလာဘူးလားအစဉ်စဉ်သောအသိဉာဏ်တွေပေါ်လာတဲ့အသို့ဒိပုပ္ပိနိဝသနုတ္တိဉာဏ်သုတုပပပရဉာဏ်အသွဲခယဉာဏ်တွေကိုရစေတဲ့ပုဂ္ဂိုလ်ရအောင်ကြင်ကြံပွားများအားထုတ်နေတဲ့ပုဂ္ဂိုလ်သည်မိမိသူတစ်ပါးနှုတ်သားလုံးကိုဘူပန်စင်းရဲစင်းရအမထုတ်ပဲနဲ့ငြိမ်ချမ်းစွာအေးချမ်းစွာနေလေရှိသူဖြစ်တယ်။ငြိမ်ချမ်းစွာနေတဲ့သူတဲ့ဘူပန်ခတ်တဲ့ကင်းငြိမ်တဲ့သူသည်နောက်ဆုံးပြောမယ်ဆိုရင်ဘုန်းကြီးတို့ပရိသတ်ကြီးဘာနဲ့နေတာလဲတရားနဲ့နေတဲ့သူဘာနဲ့နေတဲ့သူတရားကျင့်နေတဲ့သူသည်ကိုလည်းပဲပူပန်စီသူမဟုတ်တော့ဘူးသူများကိုလည်းပဲပူပန်စီသူမဟုတ်တော့မိမိသူတစ်ပါးနှုတ်သားလုံးကိုလည်းပဲမပူပန်စီတဲ့သူဆိုတော့အင်းငိမ့်ချမ်းသာတဲ့သူပါကိုပူပန်စီတယ်ဆိုတာအကျင့်မှကျင့်နေတဲ့သူပေါ့သူတစ်ပါးပူပန်စီတယ်ဆိုတာကသူများကိုဒုက္ခပေးနေတဲ့သူမိမိသူတစ်ပါးနှုတ်သားလုံးကိုပူပန်စေတယ်ဆိုတာကိုယ်ကလည်းပဲမဟုတ်တာကျင့်သူများကိုလည်းမဟုတ်တာလောက်ခိုင်းမဟုတ်တာတွေဖြစ်စေအကုသိုလ်တွေတိုးစေတယ်ကိုယ်လည်းအကုသိုလ်ဖြစ်သူလည်းအကုသိုလ်ဖြစ်အောင်နေတဲ့ပုဂ္ဂိုလ်သည်မိမိသူတစ်ပါးနှုတ်သားလုံးကိုပူပန်စေတဲ့သူပါကဲကောင်းသေးလားကိုယ်လည်းမကောင်းသူများလည်းမကောင်းကဲကိုတရားမရှိဘဲနဲ့နေမယ်ကိုတရားမကျင့်ဘဲနဲ့နေမယ်ဆိုလို့ရှိရင်ကိုယ်လည်းပဲမကောင်းဘူးသူများလည်းပဲမကောင်းဘူးပေါ့ကိုယ်လည်းပဲတရားအနောက်ရှက်ဖြစ်တယ်သူများလည်းပဲတရားအနောက်ရှက်ဖြစ်အောင်နေမယ်ဆိုရင်မိမိသူတစ်ပါးနှုတ်သားလုံးကိုမဖြစ်စေသူပူပန်စေတဲ့သူပါကဲဒီတရားဒေသနာရမြတ်စွာဘုရားပုဂ္ဂိုလ်ဘယ်နှမျိုးခွဲပြဘယ်မျိုးစားအကောင်းဆုံးကဲ၁နှစ်၃သည်ပူပန်စီတယ်တခုမဟုတ်တခုကိုပူပန်စီတယ်ဆင်းရဲစီတယ်နှိမ့်ဆက်တတ်တယ်ဆိုတဲ့ကွာမကောင်းဘယ်သူကမှမပူလောင်စေအေးချမ်းစီတဲ့သူသည်ကိုတရားနဲ့ကိုနေလေးရှိသူပါခဲအဲ့တော့တရားကျင့်နေတယ်ဆိုတာဘုန်းကြီးတို့တကူကောင်းကျင့်နေတာလို့ပြောလို့ရသေးလားကိုလည်းကောင်းအောင်ကျင့်တယ်လို့ပတ်ဝန်းကျင်လေကောင်းအောင်ကျင့်နေတာပဲကိုကောင်းနေတယ်ဆိုလို့ရှိရင်ကိုနီးနာပေါင်းဝန်းကျင်ကသူတွေလည်းပဲစိတ်မချမ်းသာရအောင်လားစိတ်ချမ်းသာတာပဲဟာသူကကောင်းကောင်းနေတယ်တရားကျင့်နေတယ်ကိုနဲ့ပတ်သက်သူကသေးသေးချာချာတရားထုတ်နေတယ်ဆိုလို့ရှိရင်သက်ဆိုင်သူတွေမှလည်းပဲနှလုံးစိတ်ဝမ်းအေးချမ်းခြင်းနေမရအောင်လားအေးချမ်းခြင်းနေဖြစ်တယ်ကဲကိုကမကောင်းဘူးဆိုလို့ရှိရင်ကိုနဲ့ပတ်သက်တဲ့သူတွေကိုယ်နဲ့နီးစပ်တဲ့သူတွေအားလုံးမှလည်းပဲဆင်းရဲဒုက္ခတွေမဖြစ်ဘူးလားဖြစ်တယ်ဒါလေးသတိထားပေါ့ပိဿကဒီတရားကိုသာဆုံးအောင်နာလိုက်လို့ရှိရင်တရားကျိုးသူတွေကိုသူရမှာတဲ့အခုမနာရတော့ဘာတရားမှသူမရလိုက်သိဉဏ်ရှိရသားနဲ့ခြေနေပေးရသားနဲ့ခွင့်ကောင်းရရသားနဲ့เนาะပိဿတရားသူတရားမြတ်နဲ့လွဲချော်သွားတယ်တကယ်ကြည့်မယ်ဆိုလို့ရှိရင်အသိဉာဏ်ပညာနဲ့ပြည့်စုံတဲ့ပါရမီလည်းရှိတယ်မြတ်စွာဘုရားနဲ့လည်းတွေ့တယ်တရားရနိုင်တဲ့အနေထားရှိတယ်လို့မြတ်စွာဘုရားကိုယ်တိုင်ကသိတယ်ဒါတောင်မှသူတရားရရဲ့လားတရားမရဘူးဘာလို့လဲဆိုလို့ရှိရင်အဲ့ဒါမကျင့်လို့ပေါ့ခဏလေးသာဆက်နေပြီးတော့တရားဆက်နာဒီတရားနှလုံးသွင်းပြီးတော့ကျင့်လိုက်ရင်သူမရဘူးလားကဲအဲ့ဒီကိုတော့မစောင့်နိုင်ဘူး။မအလုပ်တွေရှိသေးတယ်။ဆင်ထိန်ရမယ့်ကိစ္စတွေ၊မင်းမှုထမ်းရမယ့်ကိစ္စတွေရှိသေးတယ်ဆိုပြီးတော့ထွက်သွားတဲ့အခါမှာသူပါရ။ဘာမှမရဘူးတဲ့။ဒီတရားဒေသနာနာယူကြတဲ့ယန္တန်ဃာတွေမှာတော့ဖြစ်တချို့ကသောတာပန်နဲ့တချို့ကသကတာကံတချို့ကအနာကံတချို့ကယဟန္တာအသီးသီးတရားဓမ္မတွေ
ရရှိသွားစေတဲ့တုတ်တန်တဲ့မဆိမနေကမှာနော်ကရဏတကတုတ်တန်ဆိုပြီးတော့ရှိတဲ့တရားဒေသနာတောက်ဘုန်းကြီးတို့ပြိဿကလေ့လာပြီးတော့သိရှိပြီးငါသည်လည်းပဲမိမိသူတမနှစ်ဦးသားလုံးကိုမပူပန်စေတဲ့သူဖြစ်အောင်ကြင့်မယ်မြတ်မဘုရား၌လက်ရှိအချိန်ခါမှာကြင်ကြံမဲ့တရားတွေကိုနှလုံးသွင်းသတိနဲ့နေတံပစင်နဲ့နေနိဝရဏတရားတွေပယ်ခွာကြင့်နေမယ်ဆိုလို့ရှိရင်တော့ပူပန်ခတ်သိမ်းကင်းငြိမ့်တဲ့သူဖြစ်မှာပဲမျက်မှောက်ဘဝမှာချမ်းသာစွာနေသူဖြစ်မှာပဲလို့နားလည်သဘောပေါက်သိရှိကကြင်ကြံနိုင်ကြပါစေကြင်ကြံနိုင်ကြသဖြင့်လည်းပဲဒုက္ခခတ်သိမ်းချုပ်ငြိမ့်ရာအမှန်မြတ်နိဗ္ဗာန်ကိုလင်းမြန်လွယ်ကူစွာနဲ့ရရောက်နိုင်ပါစေလို့ဆုတောင်းပြီးတော့တရားနေကုန်ချုပ်ကြစို့ဘောရိယပစ္စယဟောတုဣဒံသောပုံညမင်္ဂလံပုံညဘာကံတုလည်းဗန္တုပမောတံတုသတေဝကာနောမြတ်တာကြည်ပါရမီယင်ကျူးဇန္တိတုသရစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာမြတ်ဩဝါကိုနာဂံမသပြံဟောကြား၍ပွားများကျင့်ကြံဗံဗံကျုကုံအထွေရသည့်ကုသိုလ်ပုံညမင်္ဂလာသည်ဘောရိယသစ္စာလေးအင်ကိုင်းမစဉ်ကိုပြန်ရှင်းသောကုတ္တဘူးယင်တံဘောရိညာဤပစ္စယဥပနိတယမိယသဖြင့်မောချရာကြောင်းကောင်းမြတ်တဲ့တောက်ပန်သည်ဟောတုစင်သည်မသွေဖြစ်ပါစေတည်းဣရန်ပုံညဘာကိသဗုဒ္ဓံဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမသပြံဟောကြား၍ပွားများကျင့်ကြံဖမ္မံကျုကုံအတုယတိကုတ္တဘုံညမင်္ဂလာဤပုဗ္ဗကကိုလေသာဓေဝကကဗာမနေသမြဝိနည်းအများစွာသတ္တဝါအနန္တမန္တမြတို့သည်ဒုလေဗန္တုရွှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တကဲ့သို့ဘီတိငွေစိတ်မှထုံးလျက်အိတ်ဒယုံတွေ့တို့လုံးမောကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်တည်းဒုလရာကိုစီကိုစီလွန်ညီရဲ့จิตာရှင်ပြောင်းအလုံးမြတ်သူရယူကြကုန်ပြီ၍ပမောတံတုကိုစိတ်နှပြလွိစာပြပြေကကြွယ်မှာဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောတံတုလူပြေတယ်မကနာပြေမှာဆက်သွယ်လျက်ထဲ့နယ်ပြမှာချင်းလုံးမပြသတင်းကဘာတုံအောင်သတ္တံခုံတရားတရားမောက်ပြေလျင်ဝမ်းမြောက်ဝမ်းသာပတ္ထနာအောင်စုခါကပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ဘိသိသွန်လောင်းနိုင်ကြပါစေကုန်သတည်း